ကဲအဆိုတော်ရောက်ပြီလားရောက်ပြီအဆိုတော်ရောက်ပြီလားဟုတ်ကဲ့ရှင်ကဲတော့နောက်ကညီမလေးနောက်နဲ့လှည့်ကြည့်အောင်မင်းအမေထက်ကိုငါနေကြည့်တဲ့ဒါကြီးကရမ်းညီမလေးတဲ့အဆိုတော်မှမသိဘုံမကြီးမကြီးမှမသိလို့ထားကျွန်တော်အမကြီးကျွန်တော်ရှေ့ကဆိုင်းစီယာလေးကငငယ်ချောချောလေးဆိုတော့နောက်ကအဆိုတော်လေးတွေချိုးမယ်မှတ်တာလှည့်ကြည့်လိုက်မှပုံမကြီးမကြီးအတိုင်းပဲဗျာဒါအဆိုတော်ကမင်းသမီးမဟုတ်ဘူးဟုတ်လားရှုံးလှဖို့မလိုအတန်ကောင်းဖို့လိုတာအဲ့ဒါကြောင့်ဦးဝချစ်ပြောတာဟုတ်တယ်တို့ပြိတ္တစကပုံလေးကြားဘူးလားအလုံးကောင်းရင်ရုပ်ပြောင်းနေလူတယောက်ဘလောက်ရုပ်ဆိုးနေပါသေးတဲ့ကိုလှုပ်တဲ့အပေါ်မှာစေတနာထားလို့ရင်မျက်နှာလေးကတော့အတူတူလှသွားမှာဟုတ်တယ်နောက်ကမမကျွန်တော်ဆိုလို့ရုံမချိုးပါဘူးဒါပေမဲ့တို့ပြိတ္တအလုံးကိုကြည့်လိုက်တော့ဟုတ်တယ်ရှင်မောင်လေးတီးမဲ့တချင်းကိုစိုးနိုင်လားဟုတ်ကဲ့စိုးနိုင်ပါလေရှင်စိုးနိုင်လားဟုတ်ကဲ့ရပါတယ်ရလို့လားရပါတယ်ရှင်မရလို့လားရပါတယ်ရှင်ဝါမတဲ့ပါရတယ်တကယ်ရတယ်လို့ဟုတ်တယ်တော့ဟုတ်လေနှစ်ယောက်တည်းနားထောင်ချင်မင်းငါလာနေမကြိုက်တာတော့လည်းမခံဘူးတာကိုဆိုင်နေအဆိုတော့ကွာမရတော့မရဘူးတော့မရဘူးဟောတယ်တော့ဆိုဒီကောင်မကြီးကဘာဖြစ်သွားတယ်အိမ်မပြန်ရတာကြားလို့ဘိုင်းမပြန်ရတာကြားဒီဆိုင်ဘာကြတယ်ကွာငါလိုက်နေရဘာလို့လို့အပေါ်လိုက်ညိမင်းတယောက်တည်းကြောက်နေမှာသူနှစ်နာယူဒီကောင်ပေါင်းရင်3နာယူကဲအဲ့တော့နောက်ကမမရှင်တချင်းကိုရတယ်နော်ဟုတ်ကဲ့မမမောင်လေးတချင်းရတယ်နော်ဟုတ်ကဲ့ရပါတယ်ရှင်စိုးကြည့်မယ်စိုးကြည့်မယ်စီငယ်ဝါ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 လေးစီငယ်ဝါစီငယ်ဝါလေးစီငယ်ဒီလိုဒီကွေငါသာခေါ်နာဒီလိုဆိုကွေငါသာခေါ်နာလူကြီးကျူဆိုင်ဆရာဖြစ်အောင်သင်ပေးခဲ့တဲ့ဆိုင်ပြင်မြောင်ဒီပန်လမ်းပါစနစ်မရအောင်ခြေကန်ကြကြနာမသွေးမန်းသာနာနာသင်ပေးခဲ့တာသင်ပေးခဲ့တာခိကြရဲ့ဆိုင်ပြင်မြောင်ကိုဝင်းနာဖဆရာဖဆရာကျွန်တော်ဘေဘေကိုကွန်ပျူတာဖြစ်ပါတယ်ဗျာဟုတ်တယ်မတဲ့ပါရှင်အဲ့ဒီချင်းကျွန်တော်ကြားတယ်ဒီလိုပါလားကျွန်တော်အလွတ်ဆိုပေးသမှာအလွတ်ဆိုပေးရဆိုပေးလို့ဟုတ်ကဲ့နော်စီငယ်ဝါစီငယ်ဝါစီငယ်ဝါဟာလေအလွတ်ဆိုလို့အလွတ်ဆိုဟောကြည့်နေမောင်လေးမလိုက်နဲ့မင်းနဲ့ကောင်တဲ့သဘောမပေါဘူးအလွတ်ဆိုတာမင်းတို့လိုက်เสียမလိုဘူးလေ तू ကတယောက်တည်းလေရတယ် तू ကဦးစားချက်မှကြီးကွာတယောက်တည်းလည်းဖြစ်အောင်ဆိုပါဖြစ်အောင်ဆိုတတ်တယ်ကွာမင်းတို့မလိုက်နဲ့တက်တယ်ဆိုတော့အကုတ်ခံအောင်စီငယ်ဝါစီငယ်ဝါစီငယ်ဝါဟာလေဒီဆိုတော့ငါလောက်လေရောတော့ပါဘယ်သူကငိမ့်ကန်အလွတ်ဆိုခိုင်းတာအလွတ်ဆိုတာကြီးတယ်မောင်လေးမပါဘူးလေဘာနာနေလို့မိုက်ကြီးပါနေလို့မိုက်ပါလေရောက်ဟုတ်လားငါလောက်လေရောတော့ပါဟုတ်တယ်မင်းညမကြမှာငိမ့်ခံခံတေးချဆိုပါစီငယ်ဝါစီငယ်ဝါစီငယ်ဝါအဲ့ဒါမှအလွတ်ဆိုလို့မတဲ့ပါကျွန်တော်ပြောတဲ့အလွတ်ဆိုတာကအင်ကြီးတွေထမင်းတွေချုပ်ပြီးတော့ဆိုခိုင်းတယ်အင်ကြီးတွေထမင်းတွေမှချွတ်ဆိုရင်တော့မင်းမျက်နှာကြီးပေါ်လာမှာပဲစဉ်းစားကြည့်အမေသားကိုမစားချင်တော့စဉ်းစားတာဒီပါအဲ့တော့ဝင်ချစ်စဉ်းစားကြည့်အမေသားကိုခိုင်းပါဗျာခင်ဗျာဒီတော့မဟုတ်အဲ့ထဲမှာကျွန်တော်ကြိုက်တဲ့နေရာလေးပါလို့တယောက်တည်းဆိုပြီးဟုတ်ကဲ့တယောက်တည်းစီငယ်ဝါစီငယ်ဝါစီငယ်ဝါအစီးနဲ့ဝါတာတွေချီးနဲ့စားရတယ်ကြော်လိုက်မကြိုက်ဘူးဟောအဲ့ဒါကိုကြော်လိုက်ရမှာကြော်လိုက်ဒီလိုဒီကွယ်ငါသာခွန်နာဒီလိုဆိုကွယ်ငါသာခွန်နာအဲ့ဒီနေရာကိုကြိုက်တာဟုတ်တယ်မန္တလေးဝင်းတော်နဲ့ကျွန်တော်တွေကတကယ်ချင်းဟုတ်ပါတမ်းပေါက်တွေကျက်ကနေမှတူတူနေတာအင်ဂျင်နာချင်းဟာဝင်းတော်သူ့တော့တာချစ်တာကျွန်တော်ချစ်တာကျောင်းကပြန်လာပြီဆိုတော့ငါသားခင်ဗျာငါသားရခွန်းတော်ငါသားကျွန်တော်ဖေဖေကဖေဖေကလေအေးဟုတ်တယ်ငါသားငါသားဟုတ်ကဲ့မင်းလွယ်ကိုတကူတိုင်းမှာချစ်ကွာဟုတ်ကဲ့ခင်ဗျာစာဝင်လေးဝင်ကွာငါသားဟုတ်ကဲ့မေဖေမွေရွေးမလို့ငါသားနော်ဟုတ်ကဲ့ဟုတ်ကဲ့ငါသားမလာပေးတဲ့ကိုဖေဖေကမှငါသားရေကျွန်တော်ဖေကမေဖေကလေငါသားမတော့နော်ပေးတဲ့ကိုဖေဖေတစ်ဆက်တဲ့နေရာမှာမင်းပလုံးကဖျားအနေရေးကြည့်ဆွဲရရတယ်ငါသားရေဟုတ်ကဲ့ဆွဲရတာငါသားဆွဲရတယ်ဗျအဖေဆွဲရတာဟုတ်တယ်ငါသားဘယ်သူကတော့မေဖေတင်နာသဘောကျတို့ပရိသေအဲ့ဒါကြဟုတ်တယ်ကျွန်တော်ဖေဖေကကျောင်းကပြန်လာတယ်ငါကဆိုင်းဝဲနေဝင်ဆိုင်းစရာဆိုတာပ
ပတ်ဖျားကနေပရင်ဆွဲတက်ရတယ်လို့ကျွန် ဒါ တော် ချစ် တင် တာ ပေး ပါ တာ ဆိုတော့ပဲငါသမတာနော် ဟုတ်ကဲ့ အဖျားနေချင်းပုံငါသမတာမင်းအရင်ကနေအဖျားကိုလည်းဆွဲလိုက်ရတယ် ဟုတ်ကဲ့ဗျ အတိုင်းရလား ရတယ် အပိစိတ်ပြတဲ့ငါတော့ဟုတ်တယ်ငါတော့ ဒီပါလေ မင်းဖွယ်ဒေတာတင်တာပြောပြတာအတန်လေးကိုဝင်းလို့ ဘာတော့လို့ကျွန်တော်ငါသားဆိုချော့ဆဲသွားတာရတယ်ကျုပ်ကလည်းခမက်ထက်ပို့လို့စိုက်စီကလောက်တာဗျ ဝဲလာချီပါဦးပြောတာပို့တယ်ပြောတာ ကျွန်တော်ပြန်ပြောပြမယ်ဟေးဝမ်းချီခုနကပြောတာကစိုက်စီကတယောက်ပတ်ဖျားကနေပရင်ကနေပတ်ဖျားတဲ့ပတ်ဖျားကိုဆွဲတဲ့တင်ကားဆောင်ကျွန်တော်ဖေဖေကတင်ပေးတာဒါပေမဲ့ကျွန်တော်စိုက်စတင်တော့ကဘလို့တင်ရတယ်မှတ်တော့တို့ပြည်တဲ့စိုက်စတင်ပြီးဆိုတာနဲ့ကျွန်တော်ကိုဖေဖေကဘလို့တင်ပေးတယ်မှတ်တော့စိုက်ဆရာဆိုတာလက်ကြကောင်းမှုလိုပါတယ်ခင်ဗျာလက်ကြကောင်းတယ်ဆိုတာဘလို့မှတ်တော့ဝိလေက6ပေါက်လုံးကိုညာဘန်းစောင်းနေအတာထွက်ကောင်းအောင်တီးနိုင်မှလက်ကြကောင်းတယ်လို့ခေါ်ပါတယ်ခင်ဗျာကျွန်တော်ဖေဖေကဘလို့တင်ပေးတယ်မှတ်တော့ ဘလို့ အိုဝိုင်းချစ် ဟမ် ငါသားဒီလိုတီးကွာတို့ပြည်တဲ့ပန်လုံးအတန်တော့ကအဲ့လိုထွက်နေမှလက်ကြကောင်းတယ်ခေါ်တာငါသားဝိုင်းချစ်ရဲ့ကျွန်တော်ဖေဖေကတင်ပေးတာဟုတ်တယ်နော်စိုင်းစီရတယောက်ညာဘက်တစ်ဖက်တည်းတီးရလားမရဘူးဘယ်ဘက်ကြလဲကျွန်တော်ဖေဖေကဘလို့တင်တယ်မှတ်တော့အိုဝိုင်းချစ်ငါသားကြီးဒီလိုတီးကွာဘေးညာကြီးနေမှာနားထောင်ကောင်းတာအိုဝိုင်းချစ် ဖေလေး တော်ကြပါတော့သားကြီးနဲ့သားငယ်ရတယ် ဟုတ်ပါပြီမရပါအဖေရဲ့ ဘလို့မရပါဖေလို့ ရောက်ခမလူပြောတာ မင်းတိုက်ကြဖဖန်ပြော ဒါပြီးဝိုင်းချစ်ကိုစောသူဝါကိုင်ထားမယ်နော် ဟုတ်ပြီ ဒါပြီးခဏတော့ပြောရမယ်ကလေးရောက်ပြီ ရတယ်